အခန်းနှင့်တွေ့လျင်တွေ့ချင်းမေတ္တာရှိစေသောနည်းနယူးယောက်မြို့တွင်တဲခင်းကျွေးမွေးသောညစာစားပွဲတစ်ခုသို့များမကြာမီကကျွန်ုပ်တက်ရောက်ခဲ့၏ဒုညစာစားပွဲသို့တက်ရောက်သောအမွေပစ္စည်းအတော်ရထားသူမိမတူသည်တွေ့သည်မြသောသူတိုင်းကသူအားမေတ္တာရှိစေလိုသောစန္ဒရှိသည်သူမိမသည်အဖိုးတန်စိန်ပရံပြာပလဲစသည်တို့ဖြင့်တကိုယ်လုံးကိုဆင်ရင်၍ထားတော်လေသူမျက်နာကိုအနှဲငယ်မြပြုပြင်ပေးရမှန်းမသိချေသူမျက်နာသည်အောက်သို့သို့နိုင်လှသည်တကိုယ်ကောင်းကြံစီခြင်းစိတ်ပေါ်လွင်နေသည်မိမတယောက်တွင်အဝတ်စားထက်မျက်နှာထားကပို၍အရေးကြီးကြောင်းကိုယောက်ျားတိုင်းလူလူသိတော်လေထိုမိမကမသိချက်စိုးဝါလာသည်စကားမဆက်တင့်မိမသည်ဝကောင်းစားလကိုပူစားလျင်ပြန်ပြောနိုင်အောင်ဤစာချောင်းကိုမှတ်ထားပါသူအပြုံးသည်ဒေါ်လာတသန်းတန်သည်ဟုရှာရပ်သည်ကျွန်ုပ်အားပြောမှုသည်သူသည်အမှန်ကိုအနှဲငယ်လျှော့ပြောကောင်းပြောပေမည်အကြောင်းမူကားသူ၏လူရည်တတ်မှုမျက်နှိုးပွေအမူအရာလူကြိုက်များအောင်လုံနိုင်သောစွမ်းရည်တို့သည်သူ၏ထူးကဲသောအောင်မြင်ခြင်း၏အကြောင်းရင်းများပင်သည်သူ၏ရုပ်ရည်တန်ပြန့်မှုတွင်ကျင်းနုစရာအချက်တစ်ခုဒီကလူများကိုဆွဲအောင်လုံနိုင်သောသူအပြုံးပင်ဖြစ်သည်တခါကကျွန်ုပ်သည်မော်ရစ်ရှက်ဖယ်လီယာနှင့်တွားရောက်တွေ့ဆုံသည်အမှန်တမ်းပြောရလျှင်သူ့ကိုတွေ့လျင်တွေ့ချင်းအတော်စိတ်ပြတ်သွား၏သူ့ကိုကြည့်ရသည်မှာမျက်နှာမကြည်မသာနှင့်ရှိပြီလျင်စကားကိုလည်းဟဟပပမပြောသောကြောင့်ကျွန်ုပ်မျော်လင့်ချက်များစွာနှင့်ကင်းဝေးလျက်ရှိသည်တို့ရတွင်ပြုံးလိုက်သောအခါတိမ်တိုက်များကြားမှာလားထွက်လာပြီတကယ်တို့သူ၏မျက်နာသည်အတော်ကြည်လင်၍လာ၏အကယ်၍သာမော်ရစ်ရှက်ဗယ်လီယာသည်ဤကဲ့သို့မပြုံးတက်ခဲ့သောယခုလောက်ရှိလျင်ပဲရစ်မြို့တော်တွင်သူ၏မိဘရိုးရာအလုပ်ဖြစ်သောလက်သမားအလုပ်ကိုလုပ်နေရသည်မှာကြားလာပေပြီအပြောထက်အလုပ်သည်ပို၍ထင်ရှား၏ပြုံးလိုက်ုံနဲ့ခမည်းကိုမေတ္တာရှိပါသည်ခမည်းဟာကျွန်တော်ကိုစိတ်ချမ်းသာစေပါသည်ခမားနှင့်တွေ့ရတာအလွန်ဝမ်းသာပါသည်ဆိုသောစကားများကိုတစ်ဖက်သားသို့ပြောပြီးဖြစ်လေသည်ခွေးများသည်သူတို့၏အရှင်သခင်များကိုမြင်သောအခါလိုက်လိုက်လဲလဲဝမ်းသာကြသောကြောင့်အရှင်သခင်များကလည်းသူတို့၏ခွေးများကိုမြင်ကြသောအခါအလွန်ဝမ်းသာကြလေသည်မပြုံးခြင်းပြုံးခြင်းနှင့်ပြုံးရမည်လားမဟုတ်ပါထိုကဲ့သို့ပြုံးလျင်ဝမ်းထဲကမပါချောင်းကိုရင်ရသူတိုင်းသိမည်ဖြစ်သည်မချီပြုံးပြုံးရသောအပြုံးမျိုးကိုကျွန်ုပ်တို့မနှက်တဲ့ကျွန်ုပ်တိုက်တွန်းနေသောအပြုံးသည်ဝမ်းထဲမှလှက်လိုက်လဲလဲထွက်လာသောတကယ့်အပြုံးပင်ဖြစ်သည်မြင်သူတိုင်းမနှက်တဲ့သည့်ဥထဲကမပါသောအပေါ်ယံပြုံးခြင်းမျိုးမဟုတ်ပေမိသည့်ကိစ္စနှင့်ပင်ဆက်သွယ်စေကမူအပြုံးခံရသူတိုင်းကပြုံးသူ၏အလိုသို့မလိုက်ရောပဲမနေနိုင်အောင်အဖို့တန်အပြုံးမျိုးကိုသာကျွန်ုပ်တိုက်တွန်းခြင်းဖြစ်သည်ချစ်စပွဲကောင်းအောင်ပြုံးတတ်သောမိန်းကလေးတူကိုရလျင်ဆယ်တန်းမအောင်ခြင်းနေပါစေမျက်နှာသေးကြီးနဲ့နေတဲ့ပါရကူဘွဲရသူထက်ဒီမိန်းကလေးဟာပူပြီးဈေးရောက်တဲ့နေရာမှာအဖို့တန်မှာပဲဟူ၍နယူးယောက်ရှိကုန်စုံတိုက်ကြီးတစ်ဆန့်ဤမန်နေဂျာကြီးကကျွန်ုပ်အားပြောပြမှုသည်လူများနဲ့ဆက်သွယ်ရာတွင်ရဲရဲပြုံးပြုံးမလုတ်ဘဲခက်တီတီဆက်သွယ်တက်သောလူများသည်အလုလုရ၌အောင်မြင်ရန်ခဲရင်ကြောင်းဂယုထား၍ကြီးရှုမိသည်ဟုအမေရိကန်ပြည်ထောင်စုတွင်အကြီးဆုံးသောကော့ပတ်ကံပဏီတစ်ခု၏ညွန်ကြားသူအဖွဲ့အစည်းဥက္ကဋ္ဌကကျွန်ုပ်အားပြောပြမှုသည်ဝရိယတစ်ခုတည်းသာလျင်ကျွန်ုပ်တို့ကိုအောင်မြင်ခြင်း၏တော့ချက်ဖြစ်သည်ဟူသောစကားပုံဟောင်းကိုထိုဥက္ကဋ္ဌကြီးသည်များစွာမယုံကြည်ချေအလုလုရ၌ရှဲလိုက်ပြုံးလိုက်နဲ့ရှင်ရှင်ပြပြဆက်သွယ်ပေါင်းသင်းကြသောကြောင့်အလုတ်ကြီးပွားလာတဲ့လူတွေကိုကျွန်တော်ကောင်းကောင်းကြီးသိပါတယ်သူတို့ဟာကြီးပွားလဲလာရောပေါင်းသင်းဆက်ဆံနေရမှာရှူတီတီဖြစ်လာကုန်ပါရောဒီတော့သူတို့အလုတ်ဟာရှေ့ကလောက်မစီကားတော့ဘူးမစီကားတော့လုံရတဲ့သူတွေကလည်းအလုတ်ထဲမှာစိတ်မဝင်စားတော့ဘူးအဲ့ဒါနဲ့ကြီးပွားပြရတာပဲဟူ၍ဥက္ကဋ္ဌကြီးကပင်ပြောပြဘူးလေသည်အခြားသောသူများကတင့်ကိုရှင်ရှင်ပြပြလက်ခံစကားပြောရန်အလိုရှိခဲ့သောအခြားသူများကိုလည်းတင့်သည်ရှင်ရှင်ပြပြဆက်ဆံရပေမည်။တနင်းကွန်ရီတပတ်အတွင်းအခွင့်ရတိုင်းတစုံတယောက်သောသူအား
ပြုံးကရဲကဆက်သွယ်ပြီးလင်တို့ပြုံးခြင်းအတွက်မြည်သည့်အကျိုးတူးများရရှိသည်ကိုကျွန်ုပ်၏အတန်းတဲတွင်ပြန်လည်ပြောချရန်ထောင်ပေါင်းများစွာသောကုန်သည်ကြီးငယ်တို့အားကျွန်ုပ်မှားကြမှုသည်ကျွန်ုပ်မှားကြချက်အတိုင်းလိုက်နာဆောင်ရွက်သူတွင်မြည်မြအကျိုးထူးသည်ကိုကျွန်ုပ်တို့ကြည်ကြစို့နယူးယောက်မြို့ကပ်အချင်းဤအလုသမားတူဖြစ်သူဝီလျံဘီစတိန်ဟတ်ထံမှပေးပို့လိုက်သောစာကိုအောက်တွင်ဖော်ပြပါအပ်ထိုစာထဲတွင်ပါသောအချက်များသည်ထိုသူတူဦးရဲ့အတွေ့အကြံသာဖြစ်ပါသည်ရာပေါင်းများစွာသောအခြားသူများကိုလည်းထိုအတွေ့အကြုံများကိုတွေ့ရလေသည်ကျွန်တော်အိမ်ထောင်ကျခဲ့သည်မှာ18နှစ်ကျော်ပါပြီထို18နှစ်အတွင်းကျွန်တော်၏မိမအပေါ်တွင်အလုံးပြုံးခဲ့လာပါသည်အရာမှထားသည့်အချိန်ကစပြီးအလုံးဆင်းရန်အိမ်မှထွက်လာသည့်အထိစကားအခွန်20ပြည့်အောင်မပြောဘူးပါ Broad the way to white မှာကျွန်တော်ဒီညနေပေါက်အဆိုးဆုံးလူတစ်ယောက်ဖြစ်ပါသည်ပြုံးသည့်အလေးထားကိုစတင်လုပ်ရ၌တွေးခဲ့ရသောကျွန်တော်၏အဖြစ်အပျက်များကိုပြန်ပြောရမည်ဟု၍ဆရာ၏မှာကြချက်အရတနင်္ဂနွေတစ်ပတ်မြောက်ပြုံးသောအလေးထားကိုစမ်းကြည့်ရန်ကျွန်တော်စိတ်ကူးမိခဲ့ပါသည်ထို့သောစိတ်ကူးပြီးနောက်တစ်နေ့တွင်ကျွန်တော်ဒီသဘင်ဖြစ်နေစဉ်ကျွန်တော်ဤမျက်နာကိုမှန်တဲ့တွင်ကြည့်မိသည်ဟဲ့ကောင်ဒီနေ့တော့မင်းရဲ့မျက်နာရှစ်ခေါက်ကျိုးကြီးကိုစွန့်ပြစ်ရလိမ့်မယ်မင်းပြုံးကွာကဲပြောနေကြတယ်အခုကစပြုံးတော့ဟေးဟုကျွန်တော်ကိုကျွန်တော်အားပေးလျက်ရှိပါသည်ဒီနေ့တွင်နနစ်စာစားကြတော့အခါခင်ရေမင်္ဂလာနနခင်ဟေးဟုမျက်နှာချိုသွေးရင်ကျွန်တော်ကပင်စ၍စကားပြောပါသည်တို့ကဲ့သို့ပြုံးသည်ကိုတွေးရတော့အခါကျွန်တော်ဤမိမသည်အံ့အားတင်သွားလိမ့်မည်ဟု၍သာဆရာကသတိပေးလိုက်တော်လဲကျွန်တော်ဤခါတိုင်းနှင့်မတူအမှုကွဲပြားခြင်းမျိုးကိုမြင်ရသောအခါကျွန်တော်ဤမိမသည်အံ့အားတင်ရုံမကအတော်ပင်အထိတ်လန့်တကြားဖြစ်၍ပင်သွားပါသည်ထို့ကြောင့်ရှေးဖို့တွင်ဒုနီအတိုင်းအချို့ပြင်ပါတော့မည်ဟုကျွန်တော်ဤမိမကိုကတိပေးပြီးပြင်လာခဲ့ရာယခုအခါနှစ်လမြရှိသွားပါပြီဒုနှစ်လအတွင်းရှေးအခါများနှင့်မတူပဲကျွန်တော်တို့မိသားစုမှာပို၍စိတ်ချမ်းသာကြပါသည်ယခုအခါတွင်အလုတ်ဆင်းရန်ကျွန်တော်၏အခန်းမှထွက်လာသောအခါဓာတ်လီကမောင်းသမားကိုပြုံး၍နှုတ်ဆက်ပါသည်တကားဆောင်ကိုပြုံး၍နှုတ်ဆက်ပါသည်ငွေအကျွေသွားလဲတဲ့အခါမှာငွေဒိန်းကိုပြုံး၍နှုတ်ဆက်ပါသည်အလုတ်တိုက်သို့ရောက်သောအခါရှေ့အခါကကျွန်တော်ပြုံးသည်ကိုတခါဘူးမှမတွေ့ဘူးသောသူများကိုလည်းကျွန်တော်ပြုံးပြပါသည်လူတိုင်းကလည်းကျွန်တော်ပြုံးသလိုပြန်၍ပြုံးသည်ကိုတွေ့ရပါသည်ကျွန်တော်ထံသို့အကြောင်းတစ်ခုခုနှင့်တိုင်တန်းရန်လာကြသူများကိုလည်းကြည်သာရှင်ပြစွာလက်ခံစကားပြောပါသည်သူတို့၏တိုင်တန်းချက်များကိုပြောကြနေစဉ်ကျွန်တော်၏မျက်နာကိုခတ်ချို့ချို့ထား၍နားထောင်သောကြောင့်တဦးနှင့်တူစိတ်ဆက်ရ၌များစွာလွယ်ကူကြောင်းကိုတွေ့ရပါသည်ပြုံးသည့်အလေးထားကိုလုံးမနေစဉ်ဝင်ငွေပို၍လာသည်ကိုကျွန်တော်တွေ့ရပါသည်ကျွန်တော်သည်အခြားပွဲစားတူနှင့်ဆက်၍အလုတ်ခန်းဖွင့်ထားပါသည်ထိုပွဲစား၏စည်ရစ်တူသည်အတော်သဘောကောင်းသောတငယ်ချင်းတစ်ယောက်ဖြစ်ပါသည်လူများနှင့်ဆက်ဆံရ၌အသုံးဝင်သောကျွန်တော်၏လက်တွေ့နီးကောင်းများကိုကျွန်တော်သည်ထိုစည်ရစ်အားပြောပြပါသည်ကျွန်တော်အမြင်ကအစထိုစည်ရစ်သည်ကျွန်တော်အားအလွန်မျက်နှာပေါက်ဆိုးသောလူတစ်ယောက်ဟုအထင်ရောက်ခဲ့တော်လဲကျွန်တော်ပြုံးသည်ကိုမြင်ရသောအခါမှထိုတငယ်သည်သူ၏စိတ်ထားကိုပြောင်းပြက်ပါသည်ကျွန်တော်၏မျက်နှာသည်ပြုံးသောအခါတွင်အလွန်ကြည်လင်လာသည်ဟုထိုစေကဝန်ခံပါသည်တဖက်သားကိုအပြစ်တင်တတ်သောဝါသနာကိုလည်းကျွန်တော်သည်တခါတည်းအမြစ်ကလှမ်းလိုက်ပါပြီပြည်တရားမည်နေရာတွင်ချီးမွမ်းခြင်းနှင့်အားပေးခြင်းစနစ်ကိုအသုံးပြုပါသည်ကျွန်တော်ဘာလို့ရှိသည်ကိုသာထုတ်ဖော်ပြောဆိုသောအကျင့်ကိုလည်းဖျောက်ပြစ်ပြီးလျှင်တဖက်သား၏အယူအဆချက်ကိုစူးစမ်းပြီးရှာဖွေထောက်လှမ်းလျက်ရှိပါသည်အထက်ပါအလေးချက်များသည်ကျွန်တော်ကိုတမျိုးတဖို့ပြောင်းလဲပစ်လိုက်ပါသည်ယခုအခါကျွန်တော်သည်ရှေ့ကနေမတူတော့ပါစိတ်ဤချမ်းသာခြင်းကိုယ်ဤချမ်းသာခြင်းမိတ်ဆွေပေါများခြင်းတို့နှင့်ပြည့်စုံလျက်ရှိပါသည်နောက်ဆုံးအချုပ်ပြောရလျင်လောကမှာဒီဟာတွေသာအဖို့တန်ဆုံးဖြစ်ပါသည်ခမညာအထက်ပါစာကိုရေးသားသူသည်တမညပုဂ္ဂိုလ်မဟုတ်ပါလူရည်လူရ၌ကျွမ်းကျင်ပါနှက်ပြီးလျင်တရားကို96ယောက်မြပျက်စီးသွားလောက်အောင်ခေရင်သော
ngwe yao ngwe we lo ngan ji go lo kan saung ye le shi do po ko ji phet chang go a sin ta ti shi ya ba di tin di ma pyong chin bu la pyong yan wa da na pa pa hu so le yin ba lo ya ma le ka mi she u soa tin ko ko pyong yan a tin tai ton ba ti yao the shi do a chein ma ta chin so yan do la ka ba sa sai ti yan do la ka le chon yan do la ka tin ko ko tin tai ton ba sai the ga pyo ni bi ta ke tu tin ko tin lou sha bi ba twa kha tin di ta ke pyo la bi le mi Harvard University professor William James di ao ba tai pyo so bu di vedana po bi ma ko lai ko amu ya phit po han lakkhana shi do le sin set ma mu ga vedana ne ko amu ya ro di ta chain de phit po ni ja le di sai ai dai ya chou ti mu ko po yue khu kan le ye shi do ကိုအမူအရာကိုအကျင့်လုပ်ပေးခြင်းဖြင့်စိတ်ချုပ်တီးခြင်းကိုမခံရသောဝေဒနာကိုကျွန်ုပ်လိုရှိသည့်အတိုင်းတွယ်ဝ၍ဖန်တီးနိုင်လေသည်တို့ကြောင့်စိတ်ညက်သောအခါစိတ်ရှင်လာအောင်လုပ်ရန်အကောင်းဆုံးနည်းသည်အကယ်စင်ဆက်ပျော်ရွှင်နေပြီးတကယ်သို့နေထိုင်ပြောဆိုလှုပ်ရှားသွားလာခြင်းပင်ဖြစ်လေသည်ကမ္ဘာပေါ်ရှိလူတိုင်းပင်ချမ်းသာခြင်းကိုတောင်းတကြသည်သူတောင်းတသောချမ်းသာခြင်းကိုရရန်ပွဲတွေ့နီလန်းတလန်းသာရှိပါသည်ထိုနည်းသည်ကျွန်ုပ်တို့စိတ်ကူးများကိုအကျင့်လုပ်ပေးရန်ပင်ဖြစ်ပါသည်ချမ်းသာခြင်းသည်ကိုရင်းရှိအကြောင်းများပေါ်မှသာတည်မြဲလျက်ရှိသည်ကိုပြင်ပရှိအကြောင်းများပေါ်မှမတည်ကြည်တင်း၌ဘာရှိသည်တင်းသည်ဘယ်သူဖြစ်သည်တင်းသည်ဘယ်မှာရှိသည်တင်းသည်ဘာလုပ်နေသည်စသောအရာများသည်တင့်ကိုစိတ်ချမ်းသာအောင်တော်လကောင်စိတ်ညစ်အောင်တော်လကောင်မလုံးနိုင်ကြထိုရာများပေါ်တွင်တင်းသည်ဘဲကဲ့သို့သဘောထားသည်ဆိုသောစိတ်သာလျှင်တင့်ကိုချမ်းသာအောင်တော်လကောင်စိတ်ညစ်အောင်တော်လကောင်ပြုလုပ်နိုင်လေသည်တသက်ပြအပ်လူနှစ်ယောက်သည်ဝေးရကြေးရဂုံထွက်မှဆ၍အတူတူဖြစ်သည်အလုတ်ကိုလည်းအတူတူလုပ်သည်တို့ရာတွင်တယောက်သည်စိတ်ချမ်းသာ၍အခြားတယောက်မှမူစိတ်မချမ်းသာကြအဘဲကြောင့်ဤကဲ့သို့ဖြေရသည်ဆိုသောထိုလူနှစ်ယောက်သည်တုံးနှင့်တူစိတ်ထားခြင်းမတူသောကြောင့်ပင်ဖြစ်သည်ဟုဆိုရမည်ဖြစ်သည်အမေရိကန်လူချမ်းသာများနေသော Pat Heaven New Call ရက်ွက်တွင်ချမ်းသာရှင်ပြသောမျက်နှာမြောင်များစွာကိုမြင်ရပြီတကယ်သို့တရုတ်ပြည်အလွန်ပူပြင်းသောဥဒုတွင်တနည်းလျင်ပိုက်ဆက်တမတ်ခန့်မြရ၍ချွေးတီးတီးကြအောင်ပင်ပန်းစွာအလုံးလုံးနေသောတရုတ်ကူလီများတဲ့တွင်လေချမ်းသာရှင်ပြသောမျက်နှာမြောင်များစွာကိုကျွန်ုပ်တွေ့မြင်ခဲ့ရဘူး။မြေတိအရာမဆိုစင်ဆက်ကောင်းလဲမကောင်းဆိုးလဲမဆိုအကောင်းနှင့်အဆိုးသည်စိတ်ဤဖန်တီးမှုမျှသာဖြစ်သည်ဟုရှေးစပီးယားကပြောဘူးသည်။များစွာသောသူတို့သည်မိမိတို့စိတ်နိုင်သလောက်ချမ်းသာကြသည်ဟု၍အေဗရာဟင်လင်ကွန်းကပြောဘူးလေသည်။ဒုစကားသည်မှန်သည်။ဒုစကားမှန်ကြောင်းတသက်တာရခတခုကိုများမကြမီကကျွန်ုပ်သည်တွေးခဲ့ဘူးသည်နယူးယောက်မြို့ရှိ Long Island Buddha ဘောအပေါ်ထက်သို့ကျွန်ုပ်တက်ရောက်သွားသောအခါအင်မတန်ဆန်းသောကလေးသင်ငယ်450တို့သည်ကျွန်ုပ်၏ရှိတဲတဲတွင်ချိုင်းတောက်များဖြင့်လေကားပေါ်သို့အားဆိုင်တက်နေကြသည်ကိုတွေ့ရသည်သင်ငယ်လေးတယောက်ကိုမူကားပွေ့၍တင်ယူရသည်သူသင်ငယ်လေးများ၏ဝမ်းသာအားရရှင်မြှုပ်နေချပုံကိုမြင်ရသောအခါကျွန်ုပ်သည်အာအာတင့်သွားသည်ထိုအကြောင်းကိုတငယ်လေးများအားစောင့်ရှောက်လျက်ပါလာသောလူကြီးတူကိုကျွန်ုပ်မေးကြည့်သည်ဟုတ်ကဲ့ကလေးတွေဟာဒီလိုပါပဲတသလုံးခြေမတန်မဆွမ်းဖြစ်ရတော့မယ်ဆိုတာကိုသိသိချင်းတော့အတော်ပဲလန့်သွားတာပဲဒီလန့်ဟာလဲပျောက်သွားရောကန်စီမံတဲ့အတိုင်းဖြစ်လာရတာပဲဆိုပြီးတခြားတန်တန်ဆွမ်းဆွမ်းကလေးတွေထက်ပင်ရှင်ရှင်ပြပြဖြစ်လာသေးတယ်ဟုထိုလူကြီးကကျွန်ုပ်အားပြန်ပြောလေသည်ကျွန်ုပ်သည်တို့ကလေးများကိုဆရာတင်ကျင်တယ်လို့ပင်ဖြစ်မိသေးသည်သူတို့တင်လိုက်သောတင်ကန်းစာကိုမြည်သည့်အခါမျှမေးနိုင်မည်မထင်ပါဒေါက်ကလပ်ဖေယာဗစ်နှင့်ကွာရှင်းရန်စီစဉ်နေစဉ်မေရီပစ်ဖို့နှင့်ကျွန်ုပ်သည်တညနေခင်းအချိန်တွင်သွားရောက်စကားပြောမှုသည်ထိုအချိန်ခါကမေရီပစ်ဖို့ကိုစိတ်မချမ်းသာဖြစ်နေသည်ဟုတကဘာလုံးကတွေးထင်နေကြသည်တို့ရတွင်ကျွန်ုပ်တွေးခဲ့ဘူးသောစိတ်မချောက်ချားသည့်လူများတဲ့တွင်မေရီပစ်ဖို့လည်းပါဝင်ဖြစ်သည်ကျွန်ုပ်ကိုယ်တိုင်တီးခဲ့ရသည်သူ၏မျက်နှာသည်ကြည်လင်လျက်ရှိသည်
ထိုကဲ့သို့ဖျက်ချင်းဤကောင်းသည်အဖေအရာနီထိုဤအကြောင်းကိုရေးသည့်စာမျက်နှာ35မျက်နှာရှိသောဘုရားကိုဖက်ပါလာစာအုပ်ထဲတွင်ရေးသားထားလေသည်အမေရိကန်ပြည်နမည်ကျော်အသက်နှင့်မိအာမခံကိုယ်စားလှယ်တဦးဖြစ်သူဖရန်ကလင်ဘက်ချာဆိုသူကပြုံးရွှင်သည့်မျက်နှာရှိသောနှစ်ပေါင်းများစွာကပင်ဂရုပြု၍ကြည့်မိသည်ဟုကျွန်တော်အားပြောပြပို့သည်ထို့ကြောင့်အာမခံထားခြင်းအောင်ဆွဲရန်လူတူဦး၏လှုပ်ခန်းအတွင်းသို့မဝင်မီခေတ္တများနား၍ဝမ်းသာစရာကိစ္စများကိုပြန်လည်စဉ်းစားပြီးနောက်သူ၏မျက်နှာသည်ရှင်ပြလာသောအခါမှရုံးခန်းအတွင်းသို့ဝင်၍ပြောစရာရှိသည်ကိုပြောပါသည်အာမခံအလုပ်ကိုဤမျှကြီးကျယ်တိုးပွားအောင်ပြုလုပ်ရာတွင်အထက်ပါနေသည့်များစွာအကူအညီရသည်ဟုဖရန့်ကလင်ဘက်ချာသည်များစွာယုံကြည်သည်အဘတ်ဟဘတ်ဤအလွန်အဖို့တန်သောအကြံပေးချက်ကိုအောက်တွင်ဖတ်ပါတို့ရာတွင်ဖတ်ယုံနေမပြီးထိုအကြံပေးချက်ကိုလည်းလိုက်နာဆောင်ရွက်နိုင်ပါမှအကျိုးပြီးမိအကြောင်းကိုကောင်းစွာသတိပြုပါသင်သည်အိမ်အပြင်သို့ထွက်တိုင်းသင်၏မေးကိုတင်၍ခေါင်းကိုခက်မမတ်ထားပါအသက်ခက်ပြင်းပြင်းရှိုက်ပေး၍နေရောင်ကိုခံပါသင်၏မိတ်ဆွေများကိုပြုံး၍နှုတ်ဆက်ပြီးလျှင်လက်စွဲနှုတ်ဆက်ပါတစ်ဖက်သားအထင်မှားမှာကိုမကြောက်ပါနဲ့သင်၏ရန်သူများအကြောင်းကိုအချိန်ကုန်ခံ၍မစင်စားပါနဲ့သင်လှုပ်လို့သောအလုပ်ကိုသင်၏စိတ်ထက်တွင်စွဲနေပါစေထို့နောက်လမ်းကွေ့မနေဘဲသင်အလိုရှိသောကိစ္စကိုဆုံးကန်းတိုင်အောင်ဖြောင်းဖြောင်းတန်တန်သွားပါသင်လှုပ်ခြင်းသောကြီးကျယ်ခမ်းနားသည့်အလုံများပေါ်တွင်အစဉ်တတိယရှိပါစေထို့နောက်ရက်တော်ကြာလာသောအခါတန်တာပိုးသည်တသွင်သွင်စီးဆင်းလျက်ရှိသောရေအလျင်မှမိမိအလိုရှိသောအစာကိုရအောင်ယူပြီးတကယ်သို့သင်လှုပ်လို့သောအလုံဤအောင်မြင်ခြင်းအတွက်လိုအပ်သောအခွင့်အလမ်းကောင်းများကိုသင်ကိုယ်တိုင်မတိမတာစုပ်ကိုင်မိလျက်ရှိကြောင်းကိုသင်သည်တွေ့ရပေလိမ့်မည်သင်ဖြစ်လိုသောလူစန်းကောင်းတယောက်ဘဝကိုသင်စိတ်အတွင်းတွင်သင်ကိုယ်တိုင်စဉ်းစားကြည့်ပါထိုစဉ်းစားချက်သည်နိုင်နှင့်အမျှသင်ဖြစ်လိုသောဘဝသို့သင်ကိုပြောင်းလဲပေးနေပေလိမ့်မည်အကျံစီသည်တကူအကြီးဆုံးဖြစ်ပါသည်ရဲရင်ချင်းဖြောက်မှန်ချင်းရှင်လန်းချင်းတည်ဟုသောစိတ်ထားမှန်တို့ကိုရအောင်ရှာ၍ထိုစိတ်ထားတို့ကိုမပြောက်ပြက်ရအောင်ထိမ့်သိမ့်ပါအမှန်ကိုစိတ်ကူးနိုင်ခြင်းဖြင့်ကိစ္စတစ်ခုကိုပြီးမြောက်အောင်လုပ်နိုင်လိမ့်မည်အားလုံးသောအရာတို့သည်စန္ဒမှပေါက်ဖွားလာကြ၍အဟုတ်တကယ်အလိုရှိလာလျင်ဧကံအမှန်ရသည်သာကြီးဖြစ်ပါသည်ကျွန်ုပ်၏စိတ်ကဆွဲလန်းသည့်အတိုင်းကျွန်ုပ်တို့ဖြစ်လာရတော့သည်သင်၏မေးကိုတင်း၍ခေါင်းကိုခက်မမတ်ထားပါကျွန်ုပ်တို့သည်မိခဲပြာဖုံးများဖြစ်ကြသည်ရှစ်တယုတ်လူမျိုးများသည်ရှစ်လူရည်လူရတွင်အလွန်ပါနှက်သူများဖြစ်ကြသည်သူတို့သည်စကပုံတစ်ခုကိုထားခဲ့၍ထိုစကပုံကိုသင်နှင့်ကျွန်ုပ်တို့သည်စာနှင့်လိုက်ရေး၍အုတ်ထုတ်အတွင်းတွင်ကတ်ထားရန်ကောင်းသည်ထိုစကပုံသည်ကပြုံးရွှင်သည့်မျက်နှာမရှိသူသည်ဈေးမရောက်ရဆိုသည့်စကပုံပင်ဖြစ်ပါသည်ဆိုင်ကြောင်းကိုပြောသောကြောင့် Open Hen Calling Company အတွက် Front Eye Ben Fletcherရေးသားသောကြောညာစာတစ်ခုတွင်အောက်ပါအိမ်သုံးပညာရှိစကားများပါဝင်လေသည်ပြုံးခြင်းသည်ဘာမျှမပင်မန်းအလွန်တာသွား၏ပြုံးသောသူသည်ဘာမျှညော့မသွားဘဲနှင့်အပြုံးခံသောသူတွင်အများကြီးရလိုက်သည်ပြုံးခြင်းသည်လျှက်တစ်ဖြက်ခန့်ကြာတော်လဲတခါတရံထိုအပြုံးကိုတသက်လုံးမမိနိုင်ပြုံးခြင်းနှင့်ကင်း၍နေနိုင်လောက်အောင်ချမ်းသာကြွယ်ဝသူဟူ၍မရှိတို့ပြုံးခြင်း၏အကျိုးကိုမခံစားနိုင်လောက်အောင်ဆင်းရဲသူဟူ၍မရှိပြုံးခြင်းသည်အိမ်တွင်း၌ချမ်းသာဒုက္ခကိုပေးသည်အလုတ်ခွင်၌မျက်နာပွင့်လန်း၏မိတ်ဆွေချင်းချင်း၏အထိတ်အမှတ်ဖြစ်သည်ပြုံးခြင်းသည်မောပန်းနေသူကိုအမောပြေစေသည်စိတ်အားငယ်သူကိုစိတ်အားတက်စေသည်ဝမ်းနည်းသူကိုဝမ်းသာစေသည်လူတို့၏အတ္တဒုက္ခများကိုကုသရန်အတွက်အကောင်းဆုံးသောတဘာဝဓမ္မနည်းဖြစ်သည်တို့ရတွင်ပြုံးခြင်းကိုဝယ်၍တော်၎င်းတောင်း၍တော်၎င်းချေးငား၍တော်၎င်းမရနိုင်ဘေးသူကတရားကြည်ပြူစွာမပေးလျင်ရသူမှာအကျိုးမထင်ချေတို့ကြောင့်
ခရစ်စမတ်ပွဲအတွက်တနေ့လုံးလုံးလက်မလဲအောင်ရောင်းချနေရသောကျွန်တို့တို့ကုန်တိုက်မှဈေးရောင်းသမားများသည်ပင်ပန်းနွမ်းနယ်လွန်သောကြောင့်တင်တို့ကိုမပြုံးနိုင်လျင်ကျွန်တို့တို့အားပြုံးပြရန်တင်တို့ထံမေတ္တာရက်ခံပါရစေ။မပြုံးနိုင်လောက်အောင်ပင်ပန်းလျက်ရှိသောသူထက်ပြုံးခြင်းကိုပို၍အလိုရှိသောသူမရှိပါ။ထို့ကြောင့်တင်ကိုလူကြိုက်များလိုလျင်ဤအမှတ်နှစ်သည်ပြုံးပါ။အခန်း၃ဒါကိုမလုပ်လျင်ခြောက်ကြမည်။1989ခုနှစ်တွင်နယူးယောက်မြို့ရော့ကလန်ကောင်တီအရက်တွင်ဝမ်းနည်းကြေကွဲပွဲရာအဖြစ်အပျက်တစ်ခုပေါ်ပေါက်လာသည်။ထိုအရက်တွင်ကလေးတစ်ယောက်အနေအဆရောက်၍အိမ်နီးချင်းတို့သည်မသာပို့ရန်စီစဉ်လျက်ရှိသောကြောင့်ဂျင်ဖာလီလည်းယထာကရန်မြင်းဆောင်မှမြင်းကိုထုတ်လာသည်။မြေကြီးသည်စီးနှင်းများဖြင့်ဖုံးလျက်ရှိပြီးလျှင်ဥဒုမှချမ်းစိမ့်စိတ်ရှိလေသည်။မြင်းဆောင်မှမြင်းကိုမထုတ်ရသည်မှာကြာပြီးဖြစ်သောကြောင့်မြင်းသည်ညောင်းလျက်ရှိသည်သူကိုရေတိုက်ရန်ရေစီရှိရာသို့ဆွဲလာစဉ်မြူး၍လှက်ပတ်ပြေးရင်နောက်ခြေထောက်နှစ်ဖက်စလုံးကိုမြောက်ကန်လိုက်ရာဂျင်ဖာလေးမှာထိုနေရာတွင်ပွဲချင်းပြီးသေလေသည်ထို့ကြောင့် Stony Point ရွာကလေးတွင်ထိုအပတ်ကမသားနှလောင်းချရသည်ဂျင်ဖာလေးတွင်မယားနှင့်သားသုံးယောက်ကြံရစ်ခဲ့သည်တို့မိသားတစုသည်ဂျင်ဖာလေးအတွက်ပြုလုပ်ထားသောအသက်အာမခံမှဒေါ်လာငွေ4-500လောက်ရလိုက်သည်။သားသုံးယောက်တွင်အကြီးဆုံးကိုဂျင်ဖာလေးဟူ၍ပင်အမည်ပေးသည်။သူ၏ဖခင်အနေဆရောက်ဆကထိုသူငယ်သည်10နှစ်ခန့်သာရှိသေးသည်။အုတ်ကျင်းတွင်အလုလုရ၏။ထိုသူငယ်လေးချင်းသည်ပညာသင်ကြားခွင့်မရပါ။တို့ရတွင်Iris လူမျိုးတို့ဤပေါ်ရွေခြင်းဖြင့်သူကိုလူချစ်လူခင်ပေါ်မြအောင်လှုပ်တက်သည်ထို့ကြောင့်နိုင်ငံရေးလိုက်စား၍နှစ်ပရိစေတကြာလာသောအခါလူတို့ဤအမည်ကိုအံ့ဩလောက်အောင်မှတ်မိလေသည်သူသည်အထက်တန်းကျောင်းသို့ရောက်အောင်ပင်စာမသင်ခဲ့ဘူးတော်လည်းအသက်46နှစ်မတန်မီကောလိပ်ကျောင်း၄ကျောင်းမှဘွယ်ထူးများဖြင့်ချီးမြှင့်ခြင်းကိုခံရသည် Democratic National Committee တွင်သူသည်ဥက္ကဋ္ဌဖြစ်၍အမေရိကန်ပြည်၏စာရိုက်မင်းကြီးဖြစ်လာသည်တခါကဂျင်ဖာလေးထံသို့သွားရောက်တွေ့ဆုံပြီးလျှင်ထိုမြတိုးတက်ကြီးပွားအောင်လုံနိုင်သောသူ၏ဤကောင်းကိုကျွန်ုပ်အားပြောကြားရန်မေးသည်အလုတ်ကိုကြိုးစားလုပ်လို့ပါပဲဟုသူကပြောသည်ထိုအခါနောက်မနေပါနဲ့ဗျာဟုကျွန်ုပ်ကပြောလိုက်လေသည်ဒါဖြင့်ကျွန်တော်ဤဟာဘာရဲလို့ခမားထင်တယ်ဟုသူကပြန်မေးရာလူတစ်တောင်းလောက်ရဲ့နာမည်ကိုတလုံးမှမမအောင်မှတ်မိနိုင်တာဟာခမားရဲ့ဤကောင်းလို့ကျွန်တော်ယူဆမိတယ်ဟုကျွန်တော်ကပြောသည်ဒီလိုဆိုရင်ခမားမှားနေပြီကျွန်တော်လူပေါင်း5000ကျော်ရဲ့နာမည်ကိုတလုံးမှမမအောင်မှတ်နိုင်တယ်ဟုသူကထပ်၍ပြောသည်ထိုစကားကိုတန်တရားမဖြစ်ပါနဲ့ထိုမြများပြားသောနာမည်ကိုမှတ်နိုင်သောဂျင်ဖာလီ၏မှတ်ဉာဏ်သည်ဖရန်ကလင်ဒီရူးစ်ဘဲကိုအမေရိကန်ပြည်တော်စု၏သမ္မတဖြစ်အောင်လုပ်ပေးခဲ့ပူလေသည်။တမ်းမြေဩဇာရောင်းသောအလုတ်တိုက်တိုက်အတွက်နယ်လှက်ကိုစလဲလုံစင်က၎င်း Stony Point ရွာလေးတွင်မော်ကွန်ထိန်လုံနေစင်က၎င်းသူသည်လူနာမည်ကိုမှတ်သားမိရန်စနစ်တစ်ခုကိုထွင်ခဲ့သည်။ဒုစနစ်ကိုစားလုပ်ရန်အလွန်လွယ်ကူသည်။လူသက်တယောက်နှင့်ဧဆွေဖြစ်တိုင်းထူလူဤအမည်မိသားစုသူအလုတ်ကိုင်းနိုင်ငံ၏အယူဝါဒများကိုရအောင်စုံစမ်း၏ထိုအကြောင်းချင်းရာတို့ကိုစိတ်ထက်တွင်စွဲနေအောင်တခါတည်းမှတ်သားထားသဖြင့်တနည်းလောက်ကြာသောအခါမှထိုမိတ်ဆွေနှင့်ပြန်လည်တွေ့ဆုံရသည်ဖြစ်စေကာမူထူသည်မိသားတစုမာရီတာရီတို့ကိုကျွမ်းတဝင်စုံစမ်းမေးမြန်းနိုင်လေသည်ထို့အတွက်သူတွင်နောက်လိုက်နောက်ပါလူချစ်လူခင်ပေါ်များခြင်းသည်အံ့ဩစရာမဟုတ်ပေ။ရိုးစဘဲသည်အမေရိကန်သမ္မတရာထူးအတွက်ဝင်ရောက်ရွေးခံရန်နယ်လက်တရားဟောမထွက်မီလာပေါင်းများစွာကပင်အမေရိကန်ပြည်တော်စု၏အနောက်နှင့်မြောက်ဘက်ပြည်နယ်များတွင်နေထိုင်လျက်ရှိသောမိတ်ဆွေများထံသို့ဂျင်ဖာလေးသည်တနည်းလျင်ရာပေါင်းများစွာသောစာတို့ကိုရေးသားပေးပို့ခဲ့သည်။ထို့နောက်မိရထားမော်တော်ကားလေတင်မော်စသည်တို့နှင့်ကျုံရာကိုစီးပြီးလျှင်
19世紀末段比年的世紀都要熬，可以變多幾滴。都多幾多，可以買包嘛，得到那趟交流的。小李亞一家單元，一把一家要到如今面呢，六月一到七，他們三姐妹呢，對上月，人人年年單邊孫女的。一年片，真的也嘛，真的也多，十二月，可以出比年，印度邊要到卡，都要看到。 哎呀，但是没水滴滴他妈，都拉要生个，都那追手你哪家的？如今卢高明阿姨生命个当地，那时候生一样手里，如今卢高明阿姨阿姨一桌的汤包面刷些的，桌面边面边头嘞，都如今卢高都穿都啥子东西，果然也不的。桌上面端没水机，接看下没水机，就看下啥子片。 那么，英国、法语、印尼语也打差的，一般也阿片，旅游的，差都没有那么差。秘密那么保证，不与塞文沙讲过，流浪渺小，越改变，进发的江苏地里的，都叫单端。没水的都多拉哩，都没水的那么个江苏没打差的，除了那最多卡，对那么个，对么那边呢，可能啊，可吧。 都给到明明那么高档个，家家都都买的，阿龙那得进那拉贝勒米，都要转，都对那么个没要领到了高，那么沙龙包马领到了高，走路的电波伢说随便别勒米，得得的苦别办，这卡龙啊，Paris Bureau转，是卡表里订单个，分了别人，都没有那里到美国路庙庙谈到，啥一涨价里的，别的路庙包内，啥也他妈的。 英语上课，刚上没得多教，那么那个本地谁也也转，妈妈用用批来的。Paris Miro是美国慢慢的加进中华母个，都那么个妈妈用用沙龙包米拉糊，多大出比例，只能程度一边点沙的上课，边边尝尝，也打背部铺来的。印度干的基地，阿别教，他们要熬面的呢。如果他们的不言乎考察的，都要转，都过来。 他们的路过哪个面的哪来的？都转转，阿拉路里头下帮面啥都路他妈面的。他们的路过都全部哪来家的？都要转，都的路面过，你该都听听下面个讲说的些的。到第年的，都过的这片啊，路边的，我先找些隔壁家边，等破时间，路里边转，刚上路前，啥地都来，面说，我在那扒开的。 路面的秘密路与那么个，阿面的路他讲过，都的，现在他越老改变，刚说的个的，如果这片道路往往过年啊，土地人个都拆开不的，都得出发案。格里的个不安呢，斯科特兰边缘内线个，不但的，而且马西多，兄弟讲过，潘米来的，都用大米路过，专业也没西多嘞，刚才只一他们都渐渐西来的。 多叫印尼钱格里波面个可比嘞，用力的纱布也下边，纱边的榴莲那么个树皮，好的用力的个妹妹和表爷，多罗西多面面个，罗老师也是不来的，多皮皮个白罗马干的基地，没奶接，那帮多加多卡，老困难嘞，托尼个东钱片，多浪费担保面纱也是不的，大家看表盘。 都的，丹麦的丹兰面个，宾夕法尼亚米特甘尼都养差的。这阿卡汤姆森的托卡卡，宾夕法尼亚米特甘尼伊奥克塔吉皮的，托叫贝斯弗纽顿丹麦使用个烧肉比例，托使用几个阿卡汤姆森丹麦使用几个月阿米贝的高米，等那个不杀的不米贝亚些。 偏南的偏南个，三月几家吧。本身本地啊，米特甘尼的，他们米特兰雅个，俄罗斯多卡，伊的甘尼段，维米胡，等天巴的呢。西亚罗巴，他们甘尼马维米拉，埃卡，他们先甘尼马维米拉，对家说，先查一批吧。这卡罗啊，刚才进来，叫布拉梅罗的，埃卡米特瑞龙安段，波鲁列西加亚段，他们那边也刚才进的。
ထက်ပါနီးကောင်းတို့ကိုအသုံးပြုခြင်းအပြင်မိမိအလိုဆန္ဒကိုပြေးဝစေခဲ့ဘူးလေသည်အန်ဒရူးကာနေဂျီပိုင်သော Central Transportation Company သည်ပူလမင်းကမ္ပဏီနှင့်ဈေးပြန်၍ရောင်းလျက်ရှိသည်သူတို့နှစ်ဦးလုံးသည် Union Pacific မြစ်ထားကမ္ပဏီသို့အိတ်ခမ်းမြစ်ထားတွဲများကိုရောင်းရန်အလူရဲ့စူးစမ်းလျက်ရှိသည်တို့တို့အလူရဲ့ရောင်းရတွင်တိုးထက်တူလျှော့၍ရောင်းရသောကြောင့်အမျက်မကုန်ချေတနေ့တနေ့ကာနေဂျီနှင့်ပူလမင်းနှစ်ဦးစလုံးတို့သည် Union Pacific မြစ်ထားကမ္ပဏီ၏ညွန်ကြားသူများနှင့်တွေ့ဆုံရန်အတွက်နယူးယောက်သို့သွားကြသည်တညနေဆောင်အချိန်တွင်စိတ်နီကိုလက်ဟိုတယ်တွင်သူတို့နှစ်ယောက်တွေ့ဆုံကြရာကာနေဂျီကမစ္စတာပူလမင်းကျောက်တို့နှစ်ယောက်ဟာကိုကိုကိုအယူပြန်လုပ်နေကြတာနဲ့မတူဘူးလားဟုစတင်ပြောဆိုသည်ခမားပါကိုဆိုချင်တာလဲဟုမစ္စတာပူလမင်းကပြန်တုံ့ပြန်သည်ထို့အခါကာနေဂျီသည်သူ၏စိတ်ထက်တွင်ရှိသောလုပ်ငန်းနှစ်ခုပူးပေါင်းရေးကိုပြောပြသည်တုံးနဲ့တူဤကဲ့သို့အတိုက်ခံလုပ်နေခြင်းထက်အတူတူလုပ်ခြင်းကနှုတ်စလုံးတွင်ပို၍အကျိုးရှိမည်အကြောင်းကိုအားဘတရပြောပြသည်ထို့သို့ပြောဆိုနေစဉ်ပူလမင်းသည်ကောင်းစွာနားထောင်နေတော်လဲကာနေဂျီပြောသမျှစကားတို့ကိုကောင်းစွာမယုံကြည်သေးချေနောက်ဆုံးတွင်နှစ်ခုပေါင်းပြီးလုပ်လျင်ကမ္ပဏီကိုဘယ်လိုပေးမှာလဲဟုမေးရာပူလမင်းနန်းတော်ကားကမ္ပဏီလို့ခေါ်မှာပေါ့ဟုကာနေဂျီကသွက်လက်စွာပြန်ပြောသည်ထိုစကားကိုကြားရသောအခါပူလမင်းမျက်နှာသည်ရှင်ပြလျက်ရှိပြီးလျင်ကဲလေကျွန်တော်ခန့်နဲ့ကြွပါဦးဒီကိစ္စကိုဆွေးနွေးသေးတာပေါ့ဟုကာနေဂျီကိုဖိတ်ခေါ်လေသည်သူတို့ဆွေးနွေးချက်သည်တံမဏိလုပ်ငန်းတွင်ရာဇဝင်တွင်တော့သည်မိတ်ဆွေသင်္ကားတို့၏အမည်နှင့်အလုပ်လုပ်ဖို့လုပ်ဖက်တို့၏အမည်ကိုမှတ်ယုံသာမမှတ်ဖဲသူတို့၏ဂုဏ်ကိုလည်းတင်ပေးခြင်းသည်ကာနေဂျီ၏လူများပေါ်တွင်လည်းခေါင်းဆောင်နိုင်သောဤကောင်းတစ်ခုဖြစ်သည်သူ၏အလုပ်သမားများစွာတို့၏နာမည်ကိုကောင်းစွာမှတ်မိသောညံအတွက်ကာနေဂျီသည်များစွာဂုဏ်ယူလေသည်သူကိုယ်တိုင်ကြီးကြပ်အုပ်ချုပ်နေစဉ်သူ၏တံမဏိအလုပ်ရုံများတွင်အလုပ်သမားများသည်တပိတ်မမောက်ဖူးချေဟု၍ကာနေဂျီသည်ဂုဏ်ယူကာပြောကြားမှုသည်ဘတာရုစကီသည်သူ၏ကပ်ပလီစပွဲတို့ကိုမစ္စတာကော့ပါဟု၍အမြဲတမ်းခေါ်လေရှိသည်စန္ဒယာတီးပွဲများကျင်းပရန်သူသည်အမေရိကန်ပြည်သို့15ချိန်လောက်လာရောက်ခဲ့ဘူးလေသည်အမေရိကန်ပြည်တွင်တနေရာမှတနေရာသို့တည်တံ့မြစ်ထားတွင်စီး၍ခီးသွားလေသည်စန္ဒယာတီးပွဲများသည်တကောင်ရန်အချိန်မှပြီးတော်လဲစပွဲထိုးသည်တကောင်ရန်အချိန်ထိစောင့်၍ဂယုတဆိုင်စပွဲထိုးပေးလေသည်အမေရိကန်သားများကကပ်ပလီအစီကံများကိုဂျော့ချ်ဟုခေါ်တကယ်သူဗရာရုစကီသည်သူ၏စပွဲထိုးတို့ကိုတကားဘူးမြဂျော့ဟု၍မခေါ်ဘူးချေမစ္စတာကော့ပါဟု၍ခေါ်ခြင်းကိုသူ၏စပွဲထိုးကလည်းနှစ်သက်သည်လူတို့သည်မိမိနာမည်တွင်အလွန်ဂုဏ်ယူကြပေသည်ထို့ကြောင့်ညီမြပင်ဂုဏ်ကြစေကမူအကုန်ခံ၍မိမိနာမည်များကိုတွင်ရက်အောင်စူးစားကြသည်တခါတော့ကပြာပွဲသမားကြီးပီတိဘာနန်ဆိုသူအဖိုးကြီးတူရှိသည်သူတွင်သူ၏နာမည်ကိုစက္ကန့်မြင့်သားယောက်ျားတယောက်မျှမရှိသောကြောင့်သူ၏ညေးယောက်ျားလေး CHC လေးအားဘာနန်စီလေးဟုနာမည်ပြောင်းရန်အတွက်ဒေါ်လာပြားပေါင်း 25,000 ကိုပေးခဲ့ဘူးလေသည်နှစ်ပေါင်း200လောက်ကလူချမ်းသာများသည်သူတို့၏နာမည်များကိုအမှတ်တရဖြစ်အောင်စာအုပ်များကိုသူတို့တို့ရေးသားပါသည်ဟု၍ပေါ်ပြရန်စာရေးဆရာများကိုဝေပေး၍ခိုင်းမှုကြသည်မိမိတို့၏နာမည်များကွဲပြောက်သွားမည်ကိုတိမခံနိုင်သောသူများသည်သူတို့၏အမည်တွင်ရစေရန်အတွက်သူတို့၏နာမည်များနှင့်စာကြည့်တိုက်ကြီးများပြတိုက်ကြီးများဆောက်လုပ်လူဒန်းကြသည်အစ်စတာနှင့်လီနော့ဆိုသူတို့သည်သူတို့၏နာမည်များဖြင့်နယူးယောက်ပတ်ဘလစ်စာကြည့်တိုက်တွင်စာအုပ်များကိုလူဒန်းခဲ့မှုသည်ဘက်ဂျမင်အော့တ်မန်နှင့်JP Morgan တို့သည်လည်းသူတို့၏နာမည်များနှင့် Metropolitan ပြတိုက်တွင်ပစ္စည်းမြောက်များလူခဲ့မှုသည်ဖျားရှိခိုးကျောင်းတိုက်၌လူလိုပင်ပြတင်းပေါက်များ၌တက်ဆင်ထားသောရောင်စုံမှန်များတွင်လူထမ်းသူများ၏နာမည်များပေါ်ပြထားသည်ကိုတွေ့နိုင်သည်များစွာသောလူတို့သည်အသီးမိတ်ဆွေများ၏နာမည်များကိုမမှတ်မိရခြင်းအကြောင်းမှာတခြားကြောင့်မဟုတ်ဒုနာမည်များကိုမှတ်မိစေရန်မိမိ၏စိတ်ထဲတွင်ထက်ခါတလဲလဲပြန်လည်မှတ်သားခြင်းမပြုသောကြောင့်ပင်ဖြစ်သည်တို့မလုံးနိုင်သောလူများစုသည်
အချိန်မအား၍ဤသို့စူးစမ်းရန်ခဲယံပါသည်ဟုစင်ကြေပေးကြသည်တို့ရတွင်ထိုလူစုသည်သမရာမင်းဖရန်ကလင်ဒီရူစပက်ထက်ပို၍အလုရှုပ်မည်မထင်ပါသမရာမင်းသည်မိမိနှင့်တကားမြတွေ့ဘူးသောမော်တော်ကားစက်ပြင်စရာ၏နာမည်ကိုပင်မှတ်မိအောင်စူးစမ်းခဲ့ဘူးသည်တသက်ပြပါအပ် Chrysler မော်တော်ကားကုမ္ပဏီသည်မစ္စတာရူစပက်အတွက်အထူးမော်တော်ကားတစ်စီးစောက်လို့ရသည် WFချိန်ပါလိမ့်နဲ့မော်တော်ကားစစ်ပင်ဆရာတူတို့ကိုယ်တိုင်မော်တော်ကားကိုသမရမင်းအိန်တော်တို့အရောက်ပို့ကြသည်အိန်တော်တွင်တွေးကြုံခဲ့ရပုံအလုံးစုံကိုချိန်ပါလိမ့်သည်အောက်ပါတိုင်းရေးသားပေးပို့လိုက်သည်ကျွန်တော်တို့၏မော်တော်ကားကိုမြေကဲ့သို့မောင်းရမည်ကိုသမရမင်းရူစပယ်အားကျွန်တော်ကတင်ပေးရတော်လဲလူများကိုမြေကဲ့သို့မိမိဘက်ပါအောင်ဆွဲဆောင်ရမည်ကိုသမရမင်းကကျွန်တော်အားတင်ပြပေးလိုက်ပါသည်အိန္ဒောတို့ရောက်သောအခါသမရမင်းသည်အလွန်ရှင်ပြလျက်ရှိသည်ကိုကျွန်တော်တို့တွေ့ရပါသည်ကျွန်တော်၏နာမည်ကိုခေါ်၍ဖော်ဖော်ရွရွခီးဦးကြိုဆိုပါသည်သမရမင်းပေါ်တွင်ကျွန်တော်အထူးကျေနပ်ချက်သည်အခြားမဟုတ်ပါကျွန်တော်တို့ကပြောရန်ပြသရန်ရှိသောကိစ္စများတွင်အထူးစိတ်ပါလက်ပါရှိလျက်ပင်ဖြစ်ပါသည်မော်တော်ကားကိုအခြားအကူအညီမပါဘဲလက်တစ်ခုတည်းနှင့်သာမောင်းနိုင်အောင်စီစဉ်ထားသည့်ဖြစ်ရာမော်တော်ကားကိုပြသနေစဉ်လူတစုသည်မော်တော်ကားကိုဝိုင်း၍ကြည့်နေကြသည်ဒီမော်တော်ကားဟာတိတ်ပြီးအောင်စရာကောင်းတာပဲခလုတ်ကလေးနှိပ်လိုက်ုံနဲ့မော်တော်ကားဟာထွက်သွားတာပဲအထူးကူးဆိုင်ပြီးမောင်းနေဖို့တောင်မလိုဘူးတိတ်ဟုတ်တာပဲဘဲနယ်ကဘယ်လိုဖြစ်ပြီးဒီခလုတ်ကလေးနှိပ်ုံနဲ့ကားထွက်နိုင်တယ်ဆိုတာကိုကြုတ်တော့စဉ်းစားလို့မရဘူးဒီကားကိုအားလုံးဖြုတ်ပြီးဘဲနယ်ချောက်ဒီလိုလောရတယ်ဆိုတာကြည့်နိုင်ရင်ဘယ်လောက်ကောင်းမလဲလို့ကြုတ်တွေးနေတယ်ဟုတမရမင်းကပြောပြသည်သမရမင်းမိတ်ဆွေများကမော်တော်ကားကိုချီးမွမ်းနေကြသောအခါသူတို့၏ရှေ့၌ပင်မစ္စတာချိန်ပါလင်ဒီကားကိုအခုလိုအထူးကောင်းမွန်အောင်အချိန်ကုန်လူပိမန်းခံပြီးဂျူဒဆိုက်ပြုပြင်ပေးတဲ့အတွက်ခင်ဗျားတို့ကိုအထူးတလဲကျေးဇူးတင်ပါတယ်ဒီကားကိုလောရတာတဲမလွယ်လာဘူးဟုရူစပယ်သည်ပြောပြီးနောက်ကျွန်တို့အထူးတလဲဂျူဒဆိုက်လှူထားသည်ဟုသူထင်သောအရာဟူသည်၍ကိုသူသည်ချီးမွမ်းလျက်ရှိပါသည်ထို့နောက်မော်တော်ကားတွင်သူစံအောဘွေရကောင်းသောနေရာများကိုတမရကတော်ကြီးနှင့်အခြားရေးပါအရာရောက်သောလူကြီးများကိုကိုယ်တိုင်ပြသပါသည်ကပလီတကမှုကိုပါခေါ်၍ဟေ့ကျော့ဟောရီအဝတ်စားတွေထည့်ထားတဲ့တက်တာကိုမင်းဂူဒဆိုက်တင်ရလိမ့်မယ်နော်ဟုမော်တော်ကားတွင်တက်ဆင်ထားသောအဝတ်အားထည့်သည့်တက်တာများကိုလက်ညှိုးထိုးပြရင်ပြောပါသည်မော်တော်ကားကိုမောင်းသည့်နီးများကိုတင်ပြပြီးသောအခါကဲမစ္စတာချိန်ပါလေပြည်တော်စုဗန္ဒာရေးရန်ပုံငွေကောမဒီအစီအဝေးကိုဆောင်ခိုင်းထားတာနိုင်ဝက်လောက်ရှိသွားပြီကြုတ်သွားလိုက်ဦးမှာပဲထင်တယ်ဟုတမရမင်းသည်ကျွန်တော်တို့အားပြောကြားသွားပါသည်အိန္ဒိယသို့ကျွန်တော်တို့နှင့်အတူတူမော်တော်ကားပြင်ဆရာတဦးကိုလည်းခေါ်သွားသည်ဖြစ်ရာသူတို့ကိုလည်းတမရမင်းနှင့်မိတ်ဆွေဖွဲ့ပေးပါသည်သူတို့သည်ရှကုရှကန်နိုင်သောကြောင့်တမရမင်းတို့စကားမပြောဘဲနောက်ွယ်ကနေပါသည်ကျွန်တော်တို့စကားပြောနေစဉ်သူ၏နမေခေါ်တံကိုသမရမင်းတစ်ကြိမ်မျှသာကြားလိုက်ပါတော့လေအစည်းဝေးသို့သွားကနေတွင်ထိုစစ်ပင်ဆရာအားသူ၏နမေကိုခေါ်၍လက်ဆွဲနှုတ်ဆက်ပါသည်ထို့နောက်အိန္ဒိယသို့ယခုကဲ့သို့ဂယုတဆိုင်လာရောက်အကျိုးဆောင်ပေးသည့်အတွက်ဂျေစုတင်ရှိချောင်းကိုလည်းပြောပြလိုက်ပါသေးသည်ထိုစကားကိုလောကုတ်လုပ်ပြီးပြောသည်မဟုတ်ပါဝမ်းထဲကအောက်ဂျေစုတင်သောကြောင့်ပြောသည်ဟုကျွန်တော်ဖြင့်ယုံကြည်နေပါသည်နယူးယောက်မြို့သို့ပြန်အောင်၍ရန်နေငယ်ကြသောအခါကိုယ်တိုင်လက်မှတ်ရေးထိုးထားသောတမရမင်းရူစပိတ်ဓာတ်ပုံတစ်ပုံကိုကျွန်တော်တို့ရရှိပါသည်ထိုဓာတ်ပုံနှင့်အတူကျွန်တော်၏ကူညီခြင်းကိုကျေးဇူးတင်ရှိကြောင်းစာတိုလေးတစ်စောင်ပါလာပါသေးသည်ထို့မြတ်တေးငယ်သောအလုတ်ကလေးကိုလှုပ်ရန်မြေကဲ့သို့အချိန်ရာချောင်းကိုကျွန်တော်ဖြင့်တွေး၍မရနိုင်အောင်ရှိပါသည်တပတ်သားမေတ္တာရှိအောင်လှုပ်ရန်အတွက်လွယ်ကူဆုံးနှင့်အရေးကြီးဆုံးနည်းများနှင့်ဤကောင်းတစ်လက်သည်ထိုတပတ်သား၏နာမည်ကိုမှတ်မိအောင်လှုပ်၍ထိုသူအားမိမိကိုမိမိအထင်ကြီးခွင့်ရအောင်ပြုလုပ်ပေးခြင်းဖြစ်ကြောင်းကို respect ကိုယ်တိုင်သိတော်လဲကျွန်ုပ်တို့ထဲမှဘယ်နှဦးလောက်ထိုနည်းကိုကိုယ်တိုင်စံသက်ကြည့်ရှုပူပါသနည်းသစိမ့်တရံစာလူတုံးနဲ့မိဖွဲ့ပေးသောကြောင့်ကျွန်ုပ်တို့ထိုင်၍စကားပြောကြပြီးသောဒိုလူထသွားသောအခါသူ၏နာမည်ကိုမမှတ်မိတော့ချေမဲဆန္ဒရှင်သူ၏နာမည်ကိုမှတ်မိခြင်းသည်နိုင်ငံ၏ကျွမ်းကျင်မှုဖြစ်၍ထိုနာမည်ကိုမေ့ပစ်ခြင်းသည်ထိုနိုင်ငံ၏တမားစံမြုပ်ခြင်းပင်ဖြစ်သည်သို့သောစကားသည်နိုင်ငံ၏သမားတိုင်းလိုက်နာရမည့်သင်ငန်းစာများတွင်ပထမသင်ငန်းစာဖြစ်လေသည်နာမည်ကိုမှတ်မိအောင်ပြုလုပ်ခြင်းသည်
nang gai nai da ma ho kong yang kong we mu paung tin sat san mu mya nai le that tu that mya law a ye ba ba di ka ba jo napoleon i ni di alon lwe ku le di a gai tu than tu a kha sa yau la do tu i name ko kaung sa ma cha ya le name ga ba tu ba de hu ye me di သူတို့နာမည်သည်ထူးခြားသောနာမည်တစ်ခုဖြစ်ခဲ့လျင်ဒီနာမည်ကိုဘယ်နဲ့စာလုံးပေါင်းပါသလဲဟု၍ကံမေးလေသည်။စကားပြောနေစဉ်နာမည်နှင့်တကွထူလူ၏ပုံပန်းတံတန်တို့ကိုအဖန်တလဲလဲစိတ်ထက်တွင်မှတ်လျက်ရှိသည်။အကယ်၍ထူသူသည်အရေးပါအရာရောက်သောလူတူဖြစ်ခဲ့လျင်ထိုထက်ပင်ဂရုစိုက်သေးသည်။မြေကဲ့သို့ဂရုစိုက်သည်နီးဆိုသောဧကရစ်မင်းမြတ်သည်အခန်းထဲတွင်တယောက်ထဲကျန်သောအခါထူသူ၏နာမည်ကိုစက္ကူတစ်ခုပေါ်တွင်ရေး၍စိတ်ထဲတွင်ကောင်းစွာမှတ်မိသည့်တန်အောင်ထိုနာမည်ကိုအာရုံစိုက်ထားသည်စိတ်ထဲတွင်ဆွဲလောက်ပြီဟုထင်ရသောအခါစစ်ကူကိုဆုပ်ပစ်လိုက်သည်ဤနည်းအားဖြင့်ထိုသူ၏နာမည်ကိုနာရောမျက်စီရောအာရုံထဲတွင်ဆွဲနေအောင်ပြုလုပ်ခဲ့သည်ဤနည်းများကိုလေ့လာရမှာအချိန်ကုန်သည်ကားမှန်ပါသည်ဤမဆန်အားလည်းယဉ်ကျေးတိမ်မွေ့ခြင်းသည်ကိုနှုတ်မူရာကိုအနှဲငယ်ပင်မှန်ခံ၍စောင့်ထိန်ခြင်းပင်ဖြစ်သည်ဟုဆိုထားလေသည်ထို့ကြောင့်တင့်ကိုလူကြိုက်များစေလိုလျင်နိမတ်သုံးသည်လောကတွင်တုတိအตาရာဆုံးသောအတန်သည်မိမိနာမည်ကိုလူတယောက်ကခေါ်လိုက်သောအခါကြားလိုက်ရသောအတန်ပင်ဖြစ်ကြောင်းတတိပြုပါ